အားလုံးပဲမလားပါကျွန်တော်ဝေးသော electrical knowledge channel နေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောရမယ့်အကြောင်းအရာလေးကဒီဘောက်ကိုဘယ်လိုမျိုးထပ်တိုးတက်ဆင်အသုံးပြုရမလဲဆိုတာနဲ့ပတ်သက်ပြီးတော့ရှေ့ဗီဒီယိုမှာလည်းပြပြခဲ့ပြီးဒီရှေ့ဗီဒီယိုမှာပြပြခဲ့တဲ့ဗီဒီယိုpart 1 part 2မှာဆိုရင်အရင်ဆုံးpart 1ပေါ့နော်အရင်part 1မှာဆိုရင်ဒီပစ္စည်းလေးမျိုးတွေကတမျိုးချင်းစီနဲ့ချိတ်ဆက်ပြီးတော့ဘယ်လိုမျိုးတက်ဆင်အသုံးပြုလို့ရတယ်ဆိုတာကိုပြောပြခဲ့ပြီးပေါ့နော်နောက်ထပ်part 2မှာဆိုရင်ဒီပစ္စည်းလေးမျိုးတွေကပဲပစ္စည်းနှစ်မျိုးကိုဘယ်လိုမျိုးတွဲပြီးတော့သုံးလို့ရလဲဆိုတာကိုပြပြခဲ့ပြီးနောက်ထပ်အခု part 3 video ပေါ့နော်ဒီ part 3 video မှာဆိုရင်ပစ္စည်းလေးမျိုးရှိတယ်အဲ့လေးမျိုးတွေကနေပြီးတော့မှသုံးမျိုးကိုဘယ်လိုမျိုးတွဲပြီးတော့သုံးလို့ရလဲဆိုတာကိုဒီ video မှာပြပြပေးသွားမှာပေါ့နော်ဟုတ်ပြီအရင်ဆုံးတွဲပြမယ်ပစ္စည်းသုံးမျိုးက RCCB ရဲ့ chain breaker ရဲ့Pyae product sick ပေါ့နော်ဒီပစ္စည်းသုံးမျိုးကိုဘယ်လိုမျိုးတက်ဆင်သုံးဆွဲမလဲဆိုတာကိုအခုဒီမှာပြပြမယ်ဟုတ်ပြီအခုသင်ပြမယ့်ပုံစံက turbo MCB breaker ပြီးရင် chain breaker RCCB sick ဟုတ်ပြီနော်သူ့ရဲ့အကျိုးသွားမယ့်ပုံစံကဒီ turbo ကနေထွက်လာမယ် chain breaker တွေဝင်မယ်ပြီးနောက်တစ်ပတ်ကတစ်လိုင်းက chain breaker တွေထပ်ထွက်မယ်chain breaker တွေထပ်ဝင်မယ်ပြီးရင် chain breaker အထွက်ကနေပြီးတော့မှ RCCB ကိုသွားမယ် RCCB အထွက်ကနေပြီးတော့မှ Pyae product တွေကိုသွားမယ်နော်ဒီ Pyae product အထွက်ကနေပြီးတော့မှဒီဘက်1 volt တွေကိုသွားမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အခုဆင်ပြပါမယ်ဟုတ်ပြီဒါဆိုလို့ရှိရင်ရပြီနော်အရင်ဆုံး EPC line ဝင်တယ် EPC ထွက်ကနေပြီးတော့ကျွန်တော် chain breaker တွေကိုဝင်ထားတယ် chain breaker ရဲ့နောက်တဲ့အဝင်တစ်လိုင်းကိုဒီမှာ backup power တစ်လိုင်းဝင်ထားပြီးတော့နော်ဟုတ်ပြီနော်အခုဒီမှာ chain breaker ထွက်ကနေ RCCB ကိုသွားတယ် RCCB ထွက်ကနေပြီးတော့မှ sick up ကိုဝင်ထားတယ် sick up အထွက်ကနေပြီးတော့မှ neutral ဘောက်သွားတယ်ကျွန်တော် fixer ကဒီဘက်1 volt တွေဝင်ထားတယ်ဟုတ်ပြီနော်နောက်တစ်ခုကျွန်တော်ပြောချင်တာကဥဒ္ဓမှာ RCCB ကိုဒီဘက်ဒီ2 volt နောက်မှာထားပြီးတော့ဒီတကယ်လို့ပုံမြင့်သက်တွေပဲသုံးနေတယ်ဆိုရင်ဒီ RCCB ရဲ့ထွက်ကနေယူပြီးတော့ဒါနေရာချိန်လိုက်ပေါ့နော်နေရာချိန်ပြီးတော့ RCCB ထွက်ကနေပုံမြင့်သက်ကိုဝင်ပုံမြင့်သက်အထွက်ကနေပြီးတော့မှဒီ chain breaker တွေကိုပြောင်းဝင်ပေါ့နော်ဒါဆိုလို့ချင်းဘယ်လိုဖြစ်သွားမလဲဆိုတော့ဒီ RCCB အထွက်ကဒီပုံမြင့်သက်တဲ့အဝင်ပြန်ဖြစ်သွားမယ်ဟုတ်ပြီနော်ဒါကတော့အခုဒီမှာဒီရိုးရိုးပုံစံပဲပြထားတယ်တကယ်လို့ပုံမြင့်သက်မဟုတ်ဘဲနဲ့ inverter line တို့ဒီမီးစက် line တို့ဆိုလို့ရှိရင်ဒီပုံစံပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒါဆိုရင်ကျွန်တော်အခုမီးထည့်ပြီးတော့စမ်းပြပါမယ်မီးရောက်ပြီမီးထွက်တယ်ဟိုတော့ဘယ်လိုသွားမလဲဆိုတော့ chain breaker ကိုဝင်မယ်ဟုတ်ပြီနော် chain breaker ဝင် chain breaker ကိုတင်လိုက်ပါဟုတ်ပြီဒါဆိုရင်ကျွန်တော်အခုဒီမှာတကောင်မင်းလင်းဆိုတာ chain breaker ရဲ့အောက်ကိုဝင်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်အောက်ကိုချိန်ပြမယ်အောက်ကိုချိန်လိုက်ရင်မီးရောက်ပြီဟုတ်တယ်နော်အဲဒါကြောင့်ကျွန်တော်ပြန်ပြီးတော့ဒီအဝင်ကိုအပေါ်နဲ့အောက်ကိုပြန်ပြီးတော့ချိန်လိုက်မယ်ပေါ့နော်မြင်သာထင်သာရှိသွားအောင်ဟုတ်ပြီနော်ကျွန်တော်အခုဒီမှာပြန်ပြီးတော့ချိန်လိုက်ပြီဆိုတော့အပေါ်ကိုတင်မယ်ပေါ်တင်ဒီကိုမီးပြန်ရောက်ပြီဟုတ်ပြီနော်ဒီကနေနောက်တစ်ဘက်က power တစ်လိုင်းတင်ထားပြီဟုတ်တယ်နော်အောက်ကိုကြာရင်တော့မယ်ဘောတင်လေဒါမှဘာလို့လဲဆိုတော့ဘက်ကပါဝါတစ်လိုင်းမှာမီတင်ထားလို့ဟုတ်ပြီနော်အခု
ခုတော့မှကျွန်တော်ပေါ်တင်လာပြီတရားနေထွက်သွားရင်ဘယ်ကိုရောက်မလဲ RCCB ကိုရောက်မယ်ဟုတ်ပြီနော် RCCB ကိုပြန်ပြီးတော့ရောက်ပြီ RCCB တင်မယ်ထွက်သွားပြီဒီ V browser တွေကိုရောက်ပြီဟုတ်ပြီနော် V browser ထွက်ရင်ဘယ်ကိုရောက်မလဲဒီ one port စီကိုပြန်ရောက်မှာဟုတ်ပြီနော်ဟုတ်ပြီဒါကဒီ3မျိုးနဲ့ဒီပစ္စည်း3မျိုးနဲ့ပေါ့နော် chain breaker ရဲ့ RCCB ရဲ့ဒီ V browser စိတ်ကရပေါ့နော်ဒီ3မျိုးနဲ့တွဲပြီးတော့တွဲနည်းလေးကိုရှင်းပြတာပေါ့နော်ဟုတ်ပြီနောက်ထပ်ဆက်ပြီးတော့တွဲပြမယ်ပုံစံပါလဲဆိုတော့ဒီ chain breaker ရဲ့ RCCB ရဲ့ SPD ရဲ့ပေါ့နော်ဒီနေရာမှာ SPD ကိုထည့်ပြီးတော့တွဲပြမယ်ပေါ့နော်ဟုတ်ပြီအခုဒီမှာဒီစိတ်ကပ်ကနေရာမှာ SPD ကိုထည့်ပြီးတော့သုံးထားပြီပေါ့နော်အခုဒီပုံစံလေးကိုစားပြီးတော့တွဲပြပါမယ်ဟုတ်ပြီဒါဆိုရင်အခုဒီမှာတွဲထားတဲ့ပုံစံလေးက EPC ဝင်တယ် EPC ထွက်ကနေပြီးတော့ဘယ်ကိုသွားလဲဆိုရင်ဒီဘက် SPD ကိုဝင်တယ်ပြီးရင်ဒီ2ပို့ထွက်ကနေ chain breaker တွေကိုတန်းပြီးဝင်လာတယ်ဟုတ်ပြီနော်ပြီးရင် chain breaker ရဲ့ bucket line တက်လာမယ်ပြီးရင် chain breaker ထွက်ကနေ RCCB ကိုတွားမယ် RCCB ထွက်ကနေပြီးတော့မှ1 port စီကိုလည်းတွားမယ် neutral bar ကိုတွားမယ်ဟုတ်ပြီနော်ဒီပုံစံကဘာလဲဆိုရင်တကယ်လို့EPC line ကနေပြီးတော့ဒီ SAS board တွေ SAS card တွေဝင်လာပြီဆိုရင်ဒီ SPD တွေကိုတန်းပြီးတော့ ground တွေကိုစီးသွားမှာဟုတ်ပြီနော်ဒါဆိုရင်ဒီဘက်ချမ်းကိုဆက်ပြီးတော့မီးကူးတဲ့အကြောင်းမရှိတော့ဘူးဟုတ်ပြီနော်ဒါဆိုရင်ဒီစင်ထားတဲ့ပုံစံအတိုင်းကိုမီးစမ်းပြပါမယ်ဟုတ်ပြီနော်မီးတင်လိုက်ပြီဒီကနေထွက်တယ်ဒီကိုလည်းတန်းရောက်တယ်ဒီ SPD ကိုလည်းရောက်တယ်ဟုတ်ပြီနော်ဒီကိုရောက်ရင်မီးတင်မယ်ထွက်ပြပြီထွက်ပြပြင်ဘယ်ဝင်မလဲဆိုတော့ဒီဘက်ကိုဝင်မယ် RCCB ကိုဝင်မယ် RCCB ထွက်ပြီးဘယ်ဝင်မလဲဆိုတော့1 port စီကိုတန်းပြီးတော့သွားမယ် neutral ကိုသွားမယ်ဟုတ်ပြီနော်ဒီကနေ2 port ဝင်မယ်2 port ထွက်ကနေ SPD ဒီ2 port ထွက်ကနေပဲ chain breaker ဟုတ်ပြီနော် chain breaker ထွက်ကနေ RCCB ထွက်ကနေဒီဘက်1 port စီပြန်ပြီးတော့ခွဲတယ်ဟုတ်ပြီဒါဆိုရင်နောက်ထပ်တက်စင်မဲ့တစ်မျိုးက RCCB ရဲ့V browser ရဲ့ SPD ရဲ့ပေါ့နော်ဟုတ်ပြီအဲ့ဒီ3မျိုးလဲဆက်ပြီးတော့တွဲပြပါမယ်ဟုတ်ပြီဒါဆိုရင်ရပြီဟုတ်ပြီနော်တော့ဘယ်လိုပုံစံလဲဆိုတော့ EPC ကနေဝင်တယ် EPC အထွက်ကနေ SPD ကိုသွားတယ်ဟုတ်ပြီနော်ဒီအထွက်ကနေ SPD ကိုဝင်တယ် SPD ကနေကျန်မှလှမ်းယူတယ်ဒီ RCCB ကိုလှမ်းပြီးယူလိုက်တယ် RCCB အထွက်ကနေပြီးတော့မှဒီဘက်စိတ်ကလည်းဝင်တယ်စိတ်ကအထွက်ကနေပြီးတော့မှဒီဘက်1 port DC နဲ့ဒီ neutral bar ကိုဝင်တယ်ပေါ့နော်ဟုတ်ပြီသူ့ရဲ့ပုံစံက EPC လမ်းကနေပြီးတော့ SAS card ကနေ SAS board တွေဖြစ်လာပြီဆိုရင် SPD ကိုအရင်ဝင်ပြီးတော့မှ ground တွေကိုစီးပြီးတော့
လောလုံးမယ်ပေါ့နော်လောလို့ပြီးတော့ဒီကောင်သူ့ရဲ့နေရာပုံမှန်ပြန်ရောက်ရင်ဒါတွေပြန်ပြီးတော့သုံးလို့ရပြီဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီပုံစံကိုစပြီးတော့မိဆန်ပြမယ်ပေါ့နော်ဟုတ်ပြီဒီထဲကိုရောက်ပြီတန်းနေကြမှာယူထားတယ် RCCB ကိုရောက်ပြီ RCCB ကနေတင်မယ် RCCB ထွက်တယ်စိတ်ကတဲ့ကိုတန်းပြီးတော့ရောက်ပြီစိတ်ကထွက်ကနေပြီးတော့မှဒီ1 body စီကိုသွားမယ်ပေါ်မြောက်သေးဘူးပေါ်ရောက်ပြီ1 body ကိုရောက်သွားပြီဟုတ်ပြီနော်ဒါက SPD ရဲ့ RCCB ရဲ့စိတ်ကခဲ့ပေါ့နော်ဒီ3မျိုးကိုအခုဘယ်လိုတက်ဆင်ရမလဲဆိုတော့ပြပြပြီးပြီနောက်ဆုံးတစ်မျိုးကပါလဲဆိုတော့ဒီ chain breaker ရဲ့ စိတ်ကခဲ့ SPD ရဲ့ပေါ့နော်အဲ့ဒီ3မျိုးတက်ဆင်ပြပါမယ်ဟုတ်ပြီအခုဆိုရင်ဥဒ္ဓမှာမိထိုက်ပြီးတော့စမ်းပြမယ်ဟုတ်ပြီ EPC မင်းတင်မယ် EPC မင်းတင်မယ်ဆိုရင်ဒီ SPD ကိုလည်းရောက်မယ် chain breaker တွေကိုလည်းတန်းပြီးတော့ရောက်မယ်ဟုတ်နော် chain breaker တင်မယ် chain breaker တင်ပြီဆိုရင်ဒီ VA producer တွေကိုရောက်မယ်ဟုတ်ပြီနော်ဒီ VA producer ကနေထွက်မယ်ဒီ1 volt နဲ့ neutral power ပေါ့နော်အတူတူပဲဒါက EPC line နဲ့သုံးတယ်ပေါ့နောက်ထပ် backup power တစ်နဲ့သုံးရင်ဟိုချလိုက်အောင်ပါဟုတ်ပြီနော်ဒါကကြတော့ EPC ဟိုပဲဒီ SPD ကသုံးထားတာပေါ့နော် EPC တစ်လိုင်းနဲ့ပဲ SPD သုံးထားတာဒီ backup power တစ်လိုင်းကိုတော့ SPD သုံးမထားအောင်ဟုတ်ပြီနော်ဒီစိတ်ကကတော့ EPC ရောဒီ backup power တစ်လိုင်းကိုစိတ်ကခံထားတယ်ပေါ့နော်ဒါကအခုပစ္စည်းလေးမျိုးရှိတယ်ပေါ့နော်ဒီ3မျိုးနဲ့ဘယ်လိုမျိုးပေါင်းစပ်ပြီးတော့သုံးလို့ရတယ်ဆိုတာကိုပြောပြတာတကယ်လို့ကို့မှာဒီ3မျိုးရှိတယ်ဆိုလို့ရှိရင်လည်းဒီလိုမျိုးတွဲပြီးတော့သုံးလို့ရတယ်ဒါမှမဟုတ်ကျွန်တော်ရှင်းမှာပြောပြခဲ့တဲ့ RCB ရဲ့ chain breaker ရဲ့စိတ်ကပဲရှိတယ်ဆိုလို့ရှိရင်လည်းအပုံစံနဲ့တွဲပြီးတော့သုံးလို့ရတယ်ပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော်အခုဒီမှာပြောပြတဲ့ဟို3မျိုးတွဲတဲ့ဗီဒီယိုလေးပေါ့နော်ဟုတ်ပြီရှင်းမှာဆက်ပြီးတော့ဒီပစ္စည်းလေးမျိုးစုံထည့်ပြီးတော့ဘယ်လိုမျိုးတက်ဆင်သုံးဆွဲရမလဲဆိုတော့ပြပြပေးသွားမှာပါဟုတ်ကဲ့အခုပြပြတာလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်